လာပါရှင်ဒီနေ့တက်ဆက်ပေးမဲ့တဲ့နေ့ကတော့ကာတာနိုင်ငံကပြန်လာသူ2ဦးမှာ COVID-19 ပိုးတွေ့ရတဲ့တဲ့ဩစတြေးလျနိုင်ငံမှာအခက်အခဲကြုံတွေ့နေရတဲ့မြန်မာနိုင်ငံသား142ဦးအောင်ပြန်လည်ခေါ်ဆောင်ခဲ့တဲ့တဲ့မဟာအန်တုကန်တာပြည်ချက်ဘုရားကြီးမှာနေဝေးမှလာရောက်ကြတဲ့ဘုရားဘူးများအစဉ်ပြေစေရန်အတွက်တာဝန်ရှိသူတွေကဘုရားဘူးခွင့်စီစဉ်ပေးခဲ့တဲ့တဲ့ပရီးမီယာလိတန်တက်ခွင့်ပလေးအော့ဖ်ပိုလူပွဲအဖြစ်ဘရန်ဖို့နဲ့ဖူဟမ်တို့ကစားမယ်ဆိုတဲ့တဲ့မင်္ဂလာပါရှင်ဝိုင်းတဲ့အစီအစဉ်ကနေကြိုဆိုပါရစေ။ဒီနေ့အတွက်ပြည်ရင်းသတင်းနဲ့နိုင်ငံတကာအခစားသတင်းတွေကိုတင်ဆက်ပေးပါမယ်ရှင်။ကာတာနိုင်ငံကနေပြန်လာတဲ့မြန်မာအမျိုးသားတအုပ်နဲ့အမျိုးသမီးတအုပ်တို့မှာ COVID-19 ပိုးတွေ့ရတယ်လို့သိရပါရစေ။အောက်တိုဘာ3ရက်နေ့ည8နာရီကစံမိုင်းနဲ့အခစားဝန်ကြီးဌာနကသတင်းထုတ်ပြန်လိုက်တာဖြစ်ပြီးတော့ရန်ကုန်တိုင်းကတစ်ယောက်နဲ့ပဲခူးတိုင်းကတစ်ယောက်တို့ပဲဖြစ်ပါရစေ။ရန်ကုန်တိုင်းဒေသကြီးတကုံမြို့သစ်တောင်ပိုင်းမြို့နယ်ကကိုရိုနာဗိုင်းရပ်စ်ပိုးအတီးပြူလူနာနဲ့ပဲခူးတိုင်းဒေသကြီးတနက်ပင်မြို့နယ်ကပိုးအတီးပြူလူနာတို့ဟာကာတာနိုင်ငံကပြန်လာခဲ့ကြတာဖြစ်ပြီးလှေကူမြို့မှာအသွာလာကန့်သက်ခံထားကဇမရေးစစ်ဆေးမှုတွေပြုလုပ်ဆင်မှာပဲပိုးတွေ့ခဲ့ရတာဖြစ်ပါတယ်။လက်ရှိမှာဆိုရင်တော့သူတို့နှစ်ဦးကိုရန်ကုန်မြို့မြောက်ကလာပါမြို့နယ်ကဝေဘာကီအထူးကုစေယုံကြီးမှာစိတ်ကူတာခွင့်ပေးသွားမှာပဲဖြစ်ပါတယ်။မြန်မာနိုင်ငံမှာ COVID-19 ပိုးကူးစက်ခံရတဲ့လီလာကျော်ကာလမှာပိုးကူးစက်ခံရသူပေါင်း355ဦးထိရှိပါတယ်။ပိုးကူးစက်ခံရပြီးကျန်းမာရေးပြန်လည်ကောင်းမွန်လာသူကတော့302ဦးထိရှိကစိတ်ကူးတာနေဆဲဖြစ်တဲ့ပိုးအတီးပြူလူနာက48ဦးသာကျန်ရှိတော့တာပဲဖြစ်ပါတယ်။သေဆုံးသွားသူကတော့6ယောက်အထိရှိနေတာဖြစ်ပါတယ်ရှင်။ဩစတြေးလျနိုင်ငံမှာကိုဗစ်ကာလအတွင်းအခက်အခဲကြုံတွေ့နေရတဲ့မြန်မာနိုင်ငံသား142ဦးကိုမြန်မာနိုင်ငံကိုပြန်လည်ခေါ်ဆောင်ခဲ့တယ်လို့သိရပါဗျ။ဩဂုတ်လ3ရက်နေ့ကပြန်လည်ခေါ်ဆောင်ခဲ့တာဖြစ်ပြီးညပိုင်းကရန်ကုန်အပြည်ပြည်ဆိုင်ရာ40ကိုအဆင်ပြေစွာရောက်ရှိခဲ့တယ်လို့နိုင်ငံသားဝင်ကြီးဌာနကသတင်းထုတ်ပြန်ထားပါဗျ။ပြည်ပနိုင်ငံတွေမှာအခက်အခဲကြုံတွေ့နေရတဲ့မြန်မာနိုင်ငံသားတွေကိုပြန်လည်ခေါ်ဆောင်ဖို့ COVID-19 ကာကွယ်ထိန်းချုပ်ကုသရေးအမျိုးသားအဆင့်ဗဟိုကော်မတီရဲ့လက်ညွန်ချက်နဲ့အညီနိုင်ငံခြားရေးဝန်ကြီးဌာနကပြီးခဲ့တဲ့ဧပြီလကတည်းကသက်ဆိုင်ရာဝန်ကြီးဌာနတွေမြန်မာတန်ယုံတွေနဲ့ပူးပေါင်းညှိနှိုင်းပြီးဆောင်ရွက်ပေးနေရပဲဖြစ်ပါတယ်။အဲ့လိုဆောင်ရွက်ပေးလျက်ရှိရမှာဩစတြေးလျနိုင်ငံမှာအကြောင်းမျိုးမျိုးနဲ့ရောက်ရှိနေပြီးမြန်မာနိုင်ငံကိုပြန်မှုခက်ခဲနေတဲ့မြန်မာနိုင်ငံသားတွေကိုပြန်လည်ခေါ်ဆောင်ပေးခဲ့တာဖြစ်ပါတယ်။ဩစတြေးလျနိုင်ငံကပြန်လာကြတဲ့မြန်မာနိုင်ငံသားတွေရန်ကုန်ပြည်ပဆိုင်ရာ40ကိုရောက်ရှိချိန်မှာလူဝင်မှုကြီးကြပ်ရေးကျန်းမာရေးစီစဉ်ရေးနဲ့21ရက်တာအသွာလာကန့်သတ်နေထိုင်မှုအလုံသမားလူဝင်မှုကြီးကြပ်ရေးနဲ့ပြည်သူ့အင်အားဝင်ကြီးဌာနကျန်းမာရေးဝင်ကြီးဌာနနဲ့ရန်ကုန်တိုင်းအစိုးရတို့ကလည်းသက်ဆိုင်ရာဌာနအလိုက်ဆောင်ရွက်ပေးခဲ့ကြတယ်လို့သိရပါတယ်ရှင်မန္တလေးတိုင်းဒေသကြီးပြည်ဦးလယ်မြို့မြို့ချက်တည်ရေဆောင်မဟာအန်တုကန်တာဆူတောင်းပြည့်ပြည့်ချက်ဖရားမှာနေဝေးကတကူတကလာရောက်ဖူးမြော်ကြတဲ့ဖရားဘုဓမ္မမိတ်ဆွေများဖရားဘုခွင့်အစဉ်ပြေစေရန်အတွက်ဇမိုင်းဝန်ကြီးဌာနကထုတ်ပြန်ချက်များကိုလိုက်နာပြီးလူ9ဦးစီဝင်ရောက်ပြီးတော့ပန်းလူရန်ချင်းနဲ့ဝိပုချင်းတို့ကိုဖရားကြီးခောပကအဖွဲ့ကစနစ်တကျဆောင်ရွက်ပေးနေကြောင်းဝင်ရောက်လာတဲ့ဖရားဘူးကားများကိုလည်းစနစ်တကျနံပါတ်မှတ်ယူထားခြင်း CCTV မှတ်တမ်းမှာလည်းမှတ်တမ်းတွေကိုစနစ်တကျပြုစုထားခြင်းဆောင်ရွက်လျက်ရှိရလို့သိရပါဗျ။
COVID-19 ကာလတခြားဖျားဘူးအဲ့တယ်တွေကိုဝင်ရောက်ခွင့်ပိတ်ထားခဲ့ပြီးအဂုတ်လ3ရက်နေ့ဝါဇူလာပြည်နေ့တမန်ဆက်ကြအခါရုံးနေ့ဖြစ်တာနဲ့အညီဖျားဘူးအဲ့တယ်များဝင်ရောက်ဖူးမြော်ခွင့်မရခဲ့ရင်စိတ်မချမ်းမြေ့စေခြင်းမဖြစ်ရလျောင်ဖျားကြီးရဲ့ဩဝါဒစီရာဆရာတော်များရဲ့လမ်းညွှန်မှုကိုခံယူပြီးယနေ့တည်းရဲ့ဝင်ရောက်ခွင့်ပြုပေးခြင်းဖြစ်ကြောင်း တချို့တကြီးရုံများလည်းဝီချေများနဲ့လာရောက်ဖူးမြော်ကြတာကိုတွေ့မြင်ရကြောင်းငွေကြေးအချိန်လူပင်ပန်းခံပြီးအဝေးနယ်မှလာရောက်ဖူးမြော်ခြင်းဖြစ်ကြောင်းအခုလိုရရှိရုံပိတ်ရကြောင်းဖျားဖူးများစီကားနေခြင်းအပေါ်မှာဝင်ငွေမပြုခဲ့ရင်ဖျားကြီးကောပကအဖွဲ့များအနေနဲ့လည်းစိတ်မကောင်းဖြစ်ရကြောင်းအခုလိုစီကံတကြအိုင်းနာပြီးဧည့်သည်များဘက်ကလည်းဖျားဖူးခွင့်ကိုကြီးပြူစွာလက်ခံပြီးတော့အလဲကျတန်းစီပြီးဖူးမြော်
ဒီနေ့ကတော့ဒီကနေ့ပဲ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 ဒီ
Lamayadi, Premier League Danger Queen Playoff Polu Puepe, Dibet Ingani Masolo Cheno, Brentford Athene, Fulham Atheno Shimpi Melo Tiabare. Analanda and Cheeside Club Athena Them Piate through Nathea, Tinayam Yamasano Jay, Yat Denai, Sangamine Attain, Wimbleyma Polu Puego Casayara Mapiapare. Premier League Danger Queen Namaka, Suji Pound Dantia Tauce Yashime di Puesengaro, Nathan's Long Drag Ye Pani Pues and Lepiapare. Brentford Athene, Nippon, Kunasat, Tone a drain, but a mazon chain, Premier League Danta Queen Yame, a queen Yishinibi, together deep wema and Nameyaka, you know, now song play of coaching Saloma, Shalam Macaune and Matt Dango by Sayara Mapiapare. Dia the England League Championship and Mapaziama, Brentford Athene, Fulham Athenua, a sent Tone a Saint Liniama, Shama Shusat a Massine, Yati Kebare. Nathan's alone in a semi final SMA, Swansea Athene, Cardiff City Athenovo, and Nayashi Gabriel, the single Talagera Pietelo Tiavarishing. Dinu wine the season goes some your chicha, dredges de mare, now tap wine the season male, Piran and Nagar to Chiatrain at Zami Arigo, then Sapi Dama Pielo, along with some magician will pick her worry, Zama Shalanja was a shame.